ဟုတ်ခါကိုရောတွတ်တိပြီးတော်မူရန်သူတို့သည်ကလေးသူငယ်များကိုအထံတော်သို့ခေါ်ဆောင်လာကြ၏သို့သောတပည့်တော်တို့မြင်လျင်သူတို့ကိုဆူငေါက်ကြ၏တို့ရာတွင်ယေရှုသည်ထိုကလေးသူငယ်များကိုခေါ်၍ကလေးသူငယ်တို့ငါထံသို့လာကြပါလိမ့်စေသူတို့ကိုမစီတာကြနှင့်အကြောင်းမူကားဘုရားသခင်၏နိုင်ငံတော်သည်ထိုသို့သောသူတို့၏နိုင်ငံဖြစ်၏သင်တို့အားငါအမှန်ကန်ဆိုမည်ဘုရားသခင်၏နိုင်ငံတော်ကိုသူငယ်တဦးကဲ့သို့လက်မခံသောသူသည်ထိုနိုင်ငံတော်သို့မြည်သည့်အခါမျှဝင်ရလိမ့်မည်မဟုတ်ဟုမိန့်တော်မူ၏